Hello, အားလုံးပဲမင်္ဂလာပါရှင် Welcome back from Bright Learning Academy Online English Class. Bright Learning Academy ကဖွင့်လှစ်သင်ကြားတဲ့ Online English Class ကနေပြန်လည်ကြိုဆိုပါရစေ။ဒီကနေ့မှာကျမတို့လေ့လာရမယ့်အကြောင်းအရာတွေကတော့ကျမတို့ဝါစင်ကရှင်းမျိုးကိုသိပြီးထင်ပါတယ်နော်။ဝါစင်ကရှင်းမျိုးတွေကမှဝါစင်ကရှင်းမျိုးကိုပြန်ခေါ်လိုက်မယ်။အဲ့ဒါပါလေ။ကျောင်းသားတွေကဒီအချိန်မှာကျမနဲ့တူတူလိုက်ပြီးတော့ပေါ့နော်။ဆရာမနဲ့တူတူနှစ်ယောက်တည်းလေ့ကျင့်ရတယ်လို့မျိုးခံစားပြီးတော့လိုက်ပြီးကြည့်ကြလိုက်ပါ။ဝါစင်ကရှင်းမျိုးကပါလေ။ A first speech Okay, 8 parts of speech ကျမတို့ကုန်ခဲ့တဲ့အပတ်ကဗီဒီယိုထဲမှာပေါ့နော်8 parts of speech ကိုဆရာမ share လုပ်ပေးခဲ့တယ်အဲ့ဒီထဲမှာပါတယ်ပြင်ပြီးနှွှေးကြမယ်တူတူပေါ့နော်8 parts of speech ဆိုတာဝါစင်ကရှင်းမျိုးဖြစ်တယ် Okay ဒါဝါစင်ကရှင်းမျိုးဖြစ်တယ်အဲ့ဒီထဲမှာပါတယ်အတူတူနှွှေးကြည့်တာအကြောင်းသားလည်းအတူတူဆရာမနဲ့တူလိုက်ပြီးရေးကြည့်ပါကိုယ့်ရဲ့စာအုပ်ထဲမှာကို nouns pronoun verb adverb of adjective ဆရာမတို့မှာတယ် adverb proposition conjunction interjection ဒီရှင်းမျိုးကိုမှတ်မိပါသလား1 2 3 4 5 6 9 10 Okay ဒါဝါစင်ကရှင်းမျိုးဖြစ်တယ်ဝါစင်ကရှင်းမျိုးထဲမှာဒီနေ့လေ့လာမယ့်အကြောင်းကတော့ nouns အကြောင်းဖြစ်တယ် noun ဆိုတာမှတ်မိသလား noun ကိုပြောတာဖြစ်တယ် noun အကြောင်းလေ့လာကြရအောင် nouns ဆရာမစလုံးအကြည့်နဲ့နည်းနည်းရေးလိုက်မယ် noun ဆိုတာကိုဒီမှာအသေးစိတ်အာယုံစုစုစစလေးနဲ့လေ့လာကြအောင်ပါဒါပါလဲသိချင်နားထောင်ပါ nouns နာမည် nouns မှာ s ဘာလို့နာမည်ဖြစ်တယ်နော် n o u n noun ဆိုရင်နာမည်ဖြစ်တယ်ဒီမှာလေးနားလည်ပြီပေါ့နော် nouns နာမည်ဖြစ်တယ်ဒါခေါင်းစဉ်ဖြစ်တယ်ခေါင်းစဉ်ဖြစ်လို့အစစလုံးကြီးနဲ့ရေးရတယ်နော်ဒါလေးကိုသိကြမှာပါသတိထားပါ Okay နာမည် noun ဆိုတာဘာလဲ noun ဆိုတာကျမတို့မြန်မာလိုသိတယ်အထူးသဖြင့်ပေါ့နော် noun ဆိုတာ noun is a place is a word that name a person place thing or idea a noun is a word that name a person place or an idea place thing or idea Okay now a noun ဆိုတာ noun တစ်ခု noun ဆိုဒီမှာပေါ့နော် noun ဆိုဒီမှာ is a word is ဖြစ်ပါတယ် a word စကားလုံးတစ်လုံးဖြစ်တဲ့ that ထိုရတဲ့ name နာမည်ပေးတယ်ပေါ့နော်အမည်နာမပေးတယ် a person ဒီဟာလူပုဂ္ဂိုလ်ဒီလူပုဂ္ဂိုလ်ကဘာတူလဲပေါ့နော်အမည်နာမပေးတယ် place နေရာတဲ့သင်အရာဝတ္ထုတွေ all in idea ဒီ idea ဆိုတော့စိတ်ကူးစိတ်သား idea တွေပေါ့နော်ဒီလောကမှာကျမတို့အသုံးပြုနေကြ idea တွေကိုသူအမည်နာမပေးတယ်အဲ့ဒါတွေကို noun လို့ခေါ်တယ် noun ဆိုဒီမှာတရှိသမတို့၏အမည်နာမကိုတရှိသမ dress သမတို့၏အမည်နာမကို noun ခေါ်တဲ့ကျမတို့မြန်မာလိုသင်ခဲ့ရတော့ဟုတ်ဒီ၄တန်း၅တန်းအရွယ်ပေါ့နော်ကလေးတုန်းကဒါလည်းတူတူပဲလားအင်္ဂလိပ်စာမှာလည်း noun ဆိုဒီမှာ a noun is a word that name person place thing or an idea Okay ကျမတို့လေး highlight လုပ်ပြလိုက်ပါမယ်ဒါသူ့ရဲ့ definition ဖြစ်တယ် Okay နားလည်ပြီတဲ့ now ဒီကမှာအသေးစိတ်သွားမယ်ဘယ်ဘက်အောင်သွားမလဲဆိုလို့ရှိရင်noun မှာပထမဆုံးအမျိုးအစားဖြစ်တဲ့ proper noun ကိုလေ့လာကြအောင်ပါ proper noun Okay proper noun ဆိုတာ a noun that name a person place thing or idea proper noun ကကြတော့ a noun that name specific person place thing or idea a noun that names a specific person place
then idea okay now ဆိုတာနာမည်ပေါ့နော်ရိုးနာမဆိုလို့ရှိရင်သူကရေးပွားအဖြစ်လူပုဂ္ဂိုလ်နာမည်တွေနေရာတွေသင်အရာဝတ္ထုတွေနဲ့အော်တော့မဟုတ် in idea တွေကိုသူကအမည်နာမပေးတယ်တိုးတော်ညာလဲ proper noun ကကျတော့တူးဆိုင်နံလို့ရေးရတယ်နော် noun ကကျတော့နာမ်ဖြစ်တယ် proper noun ဆိုတာတူးဆိုင်နံတူးတယောက်နဲ့ဆိုင်နံအဲ့ဒါကြောင့်သူကိုနောက်တစ်အရာတစ်ခုပြမယ် proper noun announce name specific ဘာလို့သူကတီးတန်တန်သူတစ်ခုတော့တီးတန်ပြတာပြောဖြစ်ပါတယ်ဒါ specific ဖြစ်လို့ဘာလို့ဒါ specific person place သင်တော့ idea ဒီနေရာတွေဒီလူပုဂ္ဂိုလ်တွေနေရာတွေသင်တဲ့ idea တွေလုံးဝတီးတန်တန်ပြတာဖြစ်တဲ့ကြောင့်သူက specific နဲ့သုံးပါတယ်ရှင်းရှင်းလင်းလင်းသိပါ proper nouns တူးဆိုင်နံOkay နားလည်ပြီတင်တယ် a noun that names a specific person thing place or idea တူးဆိုင်နံလူပုဂ္ဂိုလ်ဆိုတဲ့တူးတယောက်ထဲဆိုင်တဲ့နံ place နေရာဆိုတဲ့တူးတယောက်ထဲပေါ့နော်ဒီတစ်မျိုးသူ့ရဲ့ခေါင်းစဉ်တစ်ခုခုအောက်မှာတည်တံ့ရှိနေတဲ့ဟာသင်ဆိုလဲအရာဝတ္ထုဆိုတဲ့တစ်ခုခုမှာတည်တံ့ပေါ့နော်တည်တံ့ရှိနေတဲ့အရာဖြစ်တဲ့ idea ဆိုတဲ့ idea လူတူးတယောက်နဲ့ဆိုင်တဲ့ဟာပေါ့နော်လူပုဂ္ဂိုလ်ဆိုလို့ရှိရင်ဒီမှာဥပမာပေးမယ်ထင်မေးပေါ့နော်ထင်မေး okayထင်မီဆိုတော့လူပုဂ္ဂိုလ်ရဲ့နာမည်ထင်မီဆိုတော့လူသားဖြစ်တယ်ဒါဟာသူကတယောက်တည်းပဲဆိုင်တယ်ထင်မီတွေရှိကောင်းရှိနေမယ်ကဘာပေါ်မှာဒါပေမဲ့ချားနေမယ်ဒါထင်မီဆိုတော့သူတယောက်တည်းပဲဒါသူ့ရဲ့နာမည်ကျမနာမည်ဆိုတော့ dipun ဆိုတာတယောက်တည်းပဲရှိတယ်ဒါလူနာမည်ဖြစ်တယ်ဒါတူတူပဲဆိုင်နေပေါ့နော် proper noun ဒါကြောင့်မလို့ proper noun ရေးတဲ့အချိန်မှာအစစလုံးဒီစလုံးကိုအကြီးနဲ့ရေးရပါတယ်အစစလုံးလို့ခေါ်တယ် capital letter လို့ခေါ်တယ်ပေါ့နော် place နေရာနဲ့ပတ်သက်လာလို့ရှိရင်ပြတာလေဒါတူဆိုင်နေဆိုရင် Americaကမ္ဘာပေါ်မှာအမေရိကတစ်ခုပဲရှိရပါတော့တောင်အမေရိကမြောက်အမေရိကတသက်ရှိရတိုးတော်ညာလဲအမေရိကဆိုတာတစ်ခုပဲရှိရပါတော့အမေရိကဒါတဝူးတော်ဆိုင်တဲ့နာမ်ဖြစ်တယ်သင်ဒါနေရာနဲ့ပတ်သက်ရင်အမေရိကနိုင်ငံပေါ့နော်နိုင်ငံဟာနေရာတစ်ခုဖြစ်တယ်ဒါဘယ်နေရာလဲပေါ့နော်ဒါနေရာကိုစားပြရသင်အရာဝတ္ထုဆိုရင် apple ဖုန်းဆိုတာပေါ့နော်ဒီမှာ apple ဆိုလို့ရှိရင်သူက apple brand ဖြစ်တယ် apple brand ထုတ်တဲ့ဖုန်းတွေသိမရှိဘူးเนาะ Apple brand ထုတ်တဲ့ဖုန်းကတစ်မျိုးတလေပဲရှိတယ်ဒါဟာသူ့ရဲ့အရာဝတ္ထုသင်းပေါ့နော်အရာဝတ္ထုနဲ့ပတ်သက်လာရင်သူကကင်တိုရတဲ့ဖုန်းတစ်လုံးဖြစ်တယ်သူတော်ညာလဲသူမှာကိုယ်ပိုင် brand ရှိတယ် Apple brand ဖြစ်တယ် Apple brand ကတော့ကိုယ်ပိုင်ဝယ်ပေးတဲ့ဖြစ်တော့ဘယ်သူမှအစားထိုးသုံးလို့မရဘူးဒါဟာဥပမာပြပြတာပေါ့နော်အရာဝတ္ထုတွေမှာဒါ brand ရှိတယ်နာမည်တစ်မျိုးရှိတယ်နာမည်တစ်ခုအောက်မှာတည်တံ့ရှိရဖြစ်တယ် idea ဆိုလို့ရှိရင်ဒါတူတယောက်တည်းထွက်လာတဲ့ idea ဖြစ်တဲ့ idea ဆိုလို့ရှိရင်ဥပမာပေါ့ဒီဘူးရဲ့အင်္ဂလိပ်စာသင်တဲ့ idea ပေါ့နော်ဒီလိုမျိုးသင်တဲ့အင်္ဂလိပ်စာလူတွေသင်ကောင်းသင်နေမှာတော်တော်ညာတယ်ဒီလိုမျိုးသင်တဲ့သူကရှားပါလိမ့်မယ်ဒါဟာဒီဘူးရဲ့ idea ဖြစ်တယ်ပေါ့နော်ဒါကျမသင်တဲ့နည်းနဲ့တည်တဲ့တစ်မျိုးဖြစ်တယ်လူတူးတယောက်တည်တဲ့ပိုင်တဲ့ဟာဖြစ်လို့ဒါဟာ idea ဖြစ်တယ်โอเคရှင်းတော့ပြီတင်တော့တကယ်လို့မရှင်းလို့ရှိရင်ဗီဒီယိုလေးကို pause လုပ်ပါကိုရှားရေးပါဘယ်နေရာလေးမှာငါမရှင်းဘူးနဲ့ဘယ်နေရာငါရှင်းတယ်ကိုဒီ note လေးထုတ်ပြီးတော့လေ့လာပါပေါ့နော်ဒါကျွန်မအသေးစိတ်သွားနေတာဖြစ်ပါတယ် okay let's continue ရှေ့ဆက်သွားရအောင်ပါဒါ proper noun တစ်မျိုးပြပြီဆိုရင် common noun လာပါပြီ common noun common noun ဆိုတာအများဆိုင်တယ်ပြောတာဖြစ်ပါတယ်အများဆိုင်တယ်ကြားဘူးကြမှာပါနော်အများဆိုင်တယ် common noun အများဆိုင်တယ်ဖြစ်တယ်သူရဲ့ definition ကတော့ non specific name ပေါ့နော် of a person place then idea okay မရှုပ်သွားပါနဲ့ proper noun တူးဆိုင်တယ် common noun အများဆိုင်တယ် non specific name of a person or idea okay ရှင်းလေးပါ non specific တိကျရမှုမရှိဘူးသူကတိကျပါတော့ဒါဘယ်သူပိုင်တဲ့ဟာလို့မရှိတာအများဆိုင်တဲ့နေရာဖြစ်တယ်အများဆိုင်တာဖြစ်လို့ပေါ့နော်ဒါကို non specific လို့ခေါ်ပါတယ် okay non specific သူမှာတိကျမရှိပါတော့ဒီမှာဆိုရင် specific ဒါ non specific တိကျခွဲသည်ပါ common noun မှာ non specific proper noun မှာ specific ဖြစ်တယ် okay common noun အများဆိုင်တဲ့ non specific name of a person name ဆိုသူကတိကျမရှိဘူး person ဆိုတဲ့လူတွေပေါ့နော်လူပုဂ္ဂိုလ်အများကြီးကိုခေါ်တယ် place ဆိုတဲ့နေရာတွေအများကြီးကိုခေါ်တယ် thing ဆိုတဲ့အရာဝတ္ထုတွေအများကြီး idea ဆိုရင်လည်းဒါ
idea တွေပေါ့သူများရဲ့ idea တွေအကုန်လုံးပါဝင်ဒါတွေဟာ idea စုစုပေါင်းအကုန်လုံး idea တွေကို common noun လို့ခေါ်တယ်ရှင်းလားမသိဘူးဥပမာပေးရမလားဥပမာပေးမယ်ဆိုရင်ဒါလူများပေါ့နော်မြန်မာလို့ဆိုရင်မြန်မာလို့မပြောလို့အင်္ဂလိပ်လိုရေးတတ်တော့မယ် person people ဒါလူအများနဲ့ဆိုင်တယ် people လူတွေအများကြီးရှိတယ်ကျမတို့ routine ပုံဟာလည်းလူတွေထက်တယောက်ဖြစ်တဲ့ဒါလူပဲဖြစ်သွားတယ်ဒီမှာဆိုရင် common noun ဖြစ်သွားပြီ place နေရာတွေဆိုတော့ဒါနေရာတွေပေါ့နော်နေရာဆို country ပေါ့နော် country နိုင်ငံ country နိုင်ငံတနိုင်ငံဖြစ်တယ် TRIES နိုင်ငံများတနိုင်ငံတွေအများကြီးရှိတယ်ကမ္ဘာပေါ်ပေါ့နော်နိုင်ငံပေါင်း135နိုင်ငံရှိအဲ့ဒါတွေကိုအကုန်လုံး common noun ဖြစ်တယ်ဒါတွေနိုင်ငံတိုင်းရန်ကုန်တော့ဖြစ်တယ်မြန်မာနိုင်ငံနဲ့နိုင်ငံတနိုင်ငံနဲ့မှာပါတယ် China တရုတ်နိုင်ငံနဲ့နိုင်ငံတနိုင်ငံနဲ့မှာပါတယ်ဒါပေမဲ့ China လို့မထည့်ဘဲနဲ့နိုင်ငံလို့ထည့်ရင်ဒါနိုင်ငံနဲ့မှာပါတယ်သင်အရာဝတ္ထုဆိုရင် tables တို့ဒါအရာဝတ္ထုပေါ့နော်ဒါစပွဲခုံတော့စပွဲခုံအများကြီးရှိတယ်အများကြီးပဲ idea ဆိုရင်ဘယ်လိုပြောမလဲ idea စတက်မှာဘယ်လိုပြောမလဲစိတ်ကူးစိတ်တမ်းပေါ့နော်design ဆိုပေါ့နော် design တော့ဒါတရားအောင်ဆိုတော့ design တော့ online ပေါ်မှာ design တွေအများကြီးရှိ illustration ပေါ့နော်ဒီမှာလေ့လာနေတဲ့ idea တွေအများကြီးရှိဒါတွေက design တွေဖြစ်တယ်ဥပမာ design ဆိုတာဥပမာပြတာ design ပေါင်းများများဆိုရှိကပါမှာဒါဟာ idea နဲ့လား design ပြီးတော့ design ကိုကိုစားပြတာဖြစ်တယ်ဒါအများဆိုင်တယ်ပေါ့နော်ကိုရဲ့ဒါဟာခေါင်းစဉ်နှစ်ခုပြပါပြီ noun state ထဲမှာပထမဆုံး noun က proper noun common noun နှစ်ခုပြပြီပေါ့နော် okay နားမလည်ဘူးဆိုလို့ရှိရင်ဘေးနားမှာ note လေးထိုးထားပါပြီးရင်ဒီ video ရဲ့အောက်မှာ comment ပေးပါ concrete noun concrete noun ဆိုတာဒါပြောဒီအာယုံ၅ပါးနဲ့ခံစားနိုင်တဲ့နာမ်ပေါ့နော်အာယုံ၅ပါးနဲ့ခံစားနိုင်တဲ့နာမ်ဒါလေးကိုသိတဲ့ကိုစနစ်ကိုဖန်ထားပြပါအာယုံ၅ပါးနဲ့ခံစားနိုင်တဲ့နာမ်โอเคအာယုံ၅ပါးနဲ့ခံစားနိုင်တာဘာလဲဆိုလို့ရှိရင်ကျမတို့အာယုံ၅ပါးနဲ့ခံစားနိုင်တာကျမတို့မှာရှင်းပြမယ်ဆိုလို့ရှိရင်ကျမတို့စီမျက်စိနဲ့မြင်လို့ရတယ်မျက်စိနဲ့မြင်လို့ရတဲ့အရာတွေကဒါအာယုံ၅ပါးနဲ့ခံစားနိုင်တယ်စီနားနဲ့ကြားနိုင်တဲ့အရာတွေကအာယုံ၅ပါးနဲ့ခံစားနိုင်တဲ့တကမျိုးဖြစ်တယ်နှာခေါင်းအနံ့ရှူလို့ရတာအနံ့ပေါ့နော်အနံ့နဲ့ခွဲခြားလို့ရတာအာယုံ၅ပါးနဲ့ခံစားနိုင်တဲ့တခုဖြစ်တယ်လေးခုမြောက်ကကြတော့ဒီရှာနဲ့ပေါ့နော်အရသာအပြင်ခံစားလို့ရတာနာတစ်ခုဖြစ်တယ်နောက်ထပ်လက်နဲ့ထိတွေ့ရတာအာယုံ၅ပါးနဲ့ခံစားနိုင်တဲ့နာတစ်ခုဖြစ်တယ်အဲဆိုရင် see hear smell taste touch okay ဒါအာယုံ၅ပါးနဲ့ခံစားနိုင်တဲ့နာဖြစ်တယ်အာယုံ၅ပါးနဲ့ခံစားနိုင် see ဆိုတာမျက်စိနဲ့ခံစားလို့ရတယ်မျက်စိနဲ့ဘာခံစားနေလဲကျမတို့မြင်ကွင်းတွေခံစားနိုင်တယ် view တွေကိုခံစားနိုင်တယ် hear ကျမတို့ကြားလို့ရတယ်ပေါ့နော်အကြားအာယုံနဲ့ခံစားရတယ်smell ကျမအနံ့ပေါ့နော်နှာခေါင်းနဲ့အနံ့နဲ့ခံစားရတယ် taste အရသာနဲ့ခံစားရပါတော့ရှာနဲ့ touch လက်ဖြင့်ပေါ့နော်လက်ဖြင့်ထိတွေ့ပြီးခံစားနိုင်တော့ okay ကျမဒီလိုမျိုးအသေးစိတ်အကုန်လုံးနားလည်နိုင်ဖို့တော့ပေါ့နော်ဒီတိတက်တက်လေးရှင်းပြတဲ့အချိန်မှာဗီဒီယိုလေးကရှေ့ကောင်းရှေ့လေးမဲ့တော်ညာလဲတိတက်စိတ်ရှည်တော့နားထောင်ပေးပါဒါဆိုလို့ရှိရင်အကုန်လုံး clear ဖြစ်သွားပါလိမ့်မယ် concrete now အရင်ကဘာနဲ့ခံစားနေတော့နန်းတောင်းတည်အကောင်းစီဖြစ်လို့အပြောင်းလဲပြရမယ် okay နားလည်ပြီလားမသိဘူးဥပမာအဖြစ်ပြရလို့ရှိရင်ဥပမာအဖြစ်ဘာပြနေမလဲ see မျက်စိနဲ့မြင်လို့ရတာ photographs တော့မျက်စိနဲ့ခံစားတာဒါကိုအာယုံ၅ပါးနဲ့ see မြင်နိုင်တယ်မြင်ပြီးတော့မှခံစားလို့ရတယ်ပေါ့နော်စိတ်ထဲမှာဒါဒီ photograph ကလှလားမလှလားဒါကျမတို့ကမျက်စိနဲ့မြင်ပြီးခံစားရတယ် okay hear ဆိုရင် music ကျမတို့ hear ဒီ music ကိုကျမတို့အတန်ကြားမှနားထောင်လို့ရမယ်အတန်ကြားမှကျမတို့ခံစားလို့ရမယ် music ပေါ့နော် taste အရသာ taste ဆိုလို့ရှိရင်ဘယ်လိုအရသာအပြင်ဘယ်လိုခံစားမလဲဆိုကျမတို့တွေဟောပေါ့ဟင်းပွဲတွေပေါ့နော် dishes taste
ကျမတို့ဒါဟင်းပွဲလို့ဆိုတော့ကျမတို့ dishes အရသာနဲ့ခံစားလို့ရမှာပေါ့နော်အရသာနဲ့မေးကြည့်မှခံစားလို့ရမှာဒီဟင်းပွဲကြည့်အောင်လည်းတော့ကောင်းမဲ့ဘုံတော့ပေါ့ဒါပေမဲ့ဒီတကယ်ကောင်းမကောင်းကျမတို့ရှားနဲ့မေးကြည့်မှသိမယ်ပေါ့နော်အဲ့လိုပဲ touch smell smell ကြတော့ဘယ်လိုပြောမလဲအနံ့ပေါ့နော်အနံ့ဆိုလို့ရှိရင်ကျမတို့ဘာရှိမလဲပဖြုံးတော့မလားရေမွေးတို့ဒါတွေဟာဘယ်လိုလဲတကယ်နန်းကြီးမှာပေါ့နော်ခန်းစားကြီးမှာဖြန်းကြီးမှာဒီနေမှပဲဖြစ်ရေမွေးဆိုတာအနံ့နဲ့အဓိကအလုပ်လုပ်တာဖြစ်တယ်ပြီးရင် touch ဆိုလို့ရှိရင်ဒီမှာတစ်ခုခုထိတွေ့မယ်ဆိုလို့ရှိရင်ဟိုပေါ့ flare တို့ texture တို့ပေါ့နော် SAND sense ဆိုတဲ့ဖြစ်တယ်တဲ့ဆိုတော့ကျမတို့လက်နဲ့ခံစားမှာပေါ့နော်လက်လေးနဲ့ touch ပင်တဲ့တို့ဒါလက်နဲ့ခံစားမှာဒါဟာသူကအတိတ်ပဲဒီမျိုးထူးခြားပါတော့ဆိုတော့ကျမတို့ခံစားတယ်သူကညံ့လားသဲဟုတ်မဟုတ်သဲတယ်တကြားတယ်အကုန်လုံးပုံထားပြီးတော့မှလက်နဲ့ခံစားလို့ကျမဒါသဲတာဒါတကြားတယ်ကျမတို့ခွဲခြားလို့ရတယ်ပေါ့နော်အဲ့ဒါတွေဟာလက်နဲ့ဒီထိတွေ့ပြီးမလားအထိအာယုံနဲ့ကျမတို့ထိတွေ့ပြီးခံစားလို့ရတဲ့နံဖြစ်တယ်ရှင်းပြီလားမသိဘူးတကယ်လို့မရှင်းဘူးဆိုလို့ရှိရင်ပြန်ပြီးနားထောင်ကြည့်ပါတစ်ခါတွေးကြည့်ပါကိုယ့်ရဲ့ဥနှုတ်ကို make sense ဖြစ်မဖြစ်တွေးပါပြီးတော့မှသာလျှင်ပြန်ပြီးတော့မှမလို့ရှိရင် comment မှာရှင်းလာပေးပါ okay နောက်ထပ်တစ်မျိုးကတော့ abstract noun ဖြစ်တယ် abstract nouns abstract noun မှာဘာလဲဆိုလို့ရှိရင်သူစိတ်တစားနံလို့အဓိပ္ပာယ်ရတယ်ပေါ့နော်စိတ်တစားနံဒီမှာတစ်ခုနားလည်ပြမှာဒီမှာစိတ်တစားကိုစာလုံးမှားခဲ့တယ်နားလည်ပြပါဒီမှာညီမစာလုံးမြန်မာလိုပေါင်းတော့နည်းနည်းလေးမှားရင်မှားနေမှာပေါ့နော်ဒါလေးကိုသိခဲ့ပြပါရှင့် sorry ပါစိတ်တစားနံဆိုတာပေါ့နော်ဒီမှာဆိုလို့ရှိရင်ဒီမှာဘယ်လိုပြောမလဲ an idea ကျမတို့တချို့ idea တွေကျမတို့အာယုံနဲ့မှခံစားလို့ရတယ်ပေါ့နော်ဒီရင်ထဲကလာမှဒီမမြင်ရဘူးပေါ့နော် idea တွေ quality တို့တခုခုရဲ့ပေါ့နော်တန်ဖိုးပေါ့နော်သူရဲ့ဒီတန်ဖိုးတို့ characteristic တွေမျိုးဒီဘယ်လိုမလဲ quality တို့လူတယောက်ရဲ့ပေါ့နော်အရှစ်တဲ့အမုန်းတွေကျမတို့စိတ်တစားနေနဲ့ခံစားလို့ရတယ်ဥပမာတော့ love တို့အရှစ်တို့ fear fan တို့ပျော်ရွှင်ခြင်းတို့ fear တို့ကြောက်ရွံ့ခြင်းတို့ပေါ့နော် angry မုန်းတာတို့ဒါလူတယောက်ကိုမုန်းတာတော့ဒါတွေဟာစိတ်တစားနေဖြစ်တယ်စိတ်တစားနေကပေါ့နော်ဒါ idea တွေ quality တွေပေါ့နော်ဒါသူရဲ့လူတယောက်ရဲ့ကိုယ့်ဘောရှင်းမရှင်းကျမတို့ခံစားလို့ရတယ်ဘယ်လိုခံစားလဲကျမတို့စိတ်တစားနေခံစားရတယ်ရှင်းပါတယ်နော် okay ဒါ idea စိတ်ကူးစိတ်တန်းတော့လူတယောက်ရဲ့ပေါ့နော်သူရဲ့ idea ကောင်းမကောင်းသူရဲ့ဟိုသူရဲ့ designer သူရဲ့လက်ရာတွေကောင်းမကောင်းကျမတို့ကအဲ့လိုပဲခံစားရတယ် okay ဒါတွေက idea ဖြစ်တယ် okay ဒါဆိုလို့ရှိရင်ဒါကျမတို့ beginners မှာတိထိုက်တဲ့တိထားတတ်တယ်ပေါ့နော်ဒီနာမ်၅မျိုးဖြစ်တယ်အစအဆုံးပြန်ပြီးကြည့်ရအောင်ပါ English for beginners ဒီမှာ 8 parts of speech တဲ့ကျမတို့ nouns ကိုသွားခဲ့တယ် nouns အသေးစိတ်ကဒီမှာနာမ်များဖြစ်တယ် noun ရဲ့အဓိပ္ပာယ်ပေါ့နော် person place တင်တော့အနေသူရဲ့အမိနာမပေးတယ်သူရဲ့လူတွေပေါ့ဒီ person လူပုဂ္ဂိုလ်တွေ place နေရာတွေအရာဝတ္ထုတွေရဲ့အမိနာမပေးတယ်တူဆိုင်တယ်သူက specific ဖြစ်တယ် common noun အများဆိုင်တယ် non specific ဖြစ်တယ် concrete noun အာယုံ၅ပါးနဲ့ခံစားနိုင်တဲ့နာမ်ဖြစ်တယ်abstract nouns စိတ်တစားနာမ်ဖြစ်တယ်ဒီ၄မျိုးပေါ့နော်ဒီ၄မျိုးကိုနားလည်ပြီဆိုလို့ရှိရင်ကျမတို့လေ့ကျင့်ခန်းနဲ့လုပ်လို့ရပါပြီဒီအရင်ဆုံးဒီလက်ရှာရင်ကြည့်ပါလက်ရှာကြည့်ပြီးမှသာလျှင်လေ့ကျင့်ခန်းလုပ်ဖို့ကျမတိုက်တွန်းချင်ပါတယ်လက်ရှာကြည့်ပြီးဆိုလို့ရှိရင်လေ့ကျင့်ခန်းကိုအောက်မှာတိတက် nouns exercise ပဲရှာတွေ့နိုင်မှာဖြစ်ပါတယ်မေးစရာမေးခွန်းရှင်လည်းကျမကိုရှာနာခံနေပါတယ်အကုန်လုံးကိုတိတက်လိုက်နာလေ့လာပေးပါလို့ကျမတိုက်တွန်းချင်ပါတယ်ရှင်အားလုံးနားလည်ကြပါစေလို့မျှော်လင့်ပါတယ် bye bye ပါ see you the next lesson နားမလည်ဘူးဆိုလို့ကျမကိုတိတက်တကယ်လေးကိုပေါ့နော်လေးနဲ့ထားပြီးတော့ပြောပြပေးပါအားလုံးအဆင်ပြေပါစေရှင် bye bye